မင်္ဂလာပါ ARIG ပတ်စံပုံမှန်တင်ဆက်နေကြအစီအစဉ်တစ်ခုဖြစ်တဲ့ Weekly Business Review အစီအစဉ်ကနေပြန်လည်ကြိုဆိုပါရစေ။ဒီတစ်ပတ်မှာတော့မြန်မာနိုင်ငံမှာကိုဗစ်ရောဂါကူးစက်မှုပြန်လည်မြင့်တက်လာနေချိန်မှာပဲတရုတ်နိုင်ငံဘက်ကနေကိုဗစ်ရောဂါကာကွယ်ဆေးအတုတွေဝင်ရောက်လာနေပါဗျ။ပကံဒေသမှာရှိတဲ့ဟိုတယ်လုပ်ငန်းအများစုဟာလုပ်ငန်းရပ်ဆိုင်ပြီးတော့ဟိုတယ်တွေပြန်လည်ရောင်းချဖို့စီစဉ်နေကြပါပြီ။ဒီအကြောင်းအရာတွေပါဝင်တပတ်တွင်းကထိတ်တန့်ရောက်စီးပွားရေးသတင်းချို့ကိုကောက်နှုတ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ကျွန်တော်ကတော့အောင်တီဟာပါ။ပထမဆုံးတဲ့ဒီပုံအနေနဲ့ပုဂံဒေသမှာရှိတဲ့ဟိုတယ်လုပ်ငန်းတွေလုပ်ငန်းရပ်ဆိုင်ပြီးဟိုတယ်တွေပြန်ရောင်းဖို့ဘာကြောင့်စီစဉ်နေရတာလဲဒီသတင်းပြည်စုံကိုမတ်သစင်နိုင်ကပြောပြပေးသွားမှာပါမြန်မာနိုင်ငံရဲ့အထင်ကြီးခီးစင်နေရတာကူဖြစ်တဲ့ပုဂံရှေးဟောင်းရည်ကြီးမှုဒေတာကဟိုတယ်လုပ်ငန်းတွေဆက်လက်ရပ်တည်ဖို့ခက်ခဲလာတာကြောင့်ပြန်လည်ရောင်းချဖို့စီစဉ်နေကြပါတယ်လုပ်ငန်းလည်ပတ်ဖို့အတွက်ဘန်ရီစီကချင်းငါပြီးလုပ်ကြရတာဖြစ်တဲ့အတွက်ဘန်ဒိုးဒေတာမကဝန်ထမ်းစီးနဲ့လျှက်စစ်မီတာကလိုမျိုးဈေးတွေကြောင့်ရရှိမှာရက်တီဖို့မတက်နိုင်တော့ဘူးလို့ဟိုတယ်လုပ်ငန်းရှင်များအတင်းပကံဆောင်ဥက္ကဋ္ဌဦးစောဝိတ်ကပြောပါတယ်။ဝန်ကြီးဌာနစီကလည်းဟိုတယ်ငှားရင်လောက်ကင်နေသူတွေနဲ့ဝန်ကြီးအင်အားတောင့်တင်းတဲ့ကုမ္ပဏီကြီးတွေရဲ့ဟိုတယ်အနေငယ်လောက်ပဲဆက်လက်ရက်တီနိုင်မယ့်အခြေအနေဖြစ်နေတယ်လို့သူကဆိုပါတယ်။ COVID-19 ရောဂါကမ္ဘာအနှံ့မှာကူးစက်ပြန့်နှံ့ခဲ့တဲ့2019ခုနှစ်ကတည်းကဟိုတယ်နဲ့ခီးသွားလုပ်ငန်းတွေပေါ်တက်ရောက်မှုရှိခဲ့ပြီးတော့အခုထိလည်းဒုတိယလိုင်းထပ်မံဖြစ်ပေါ်နေတာကြောင့်လုပ်ငန်းအများပြားဟာဆက်လက်ရပ်တည်ဖို့မဖြစ်နိုင်တော့ဘူးလို့သိရပါတယ်မြမဟိုတယ်နဲ့ခီးသွားလုပ်ငန်းဟာလာမယ့်2023-2024ခုနှစ်လောက်မှသာပုံမှန်အခြေအနေလိုပြောင်းမယ်လို့ဟိုတယ်နဲ့ခီးသွားလုပ်ငန်းရှင်တွေကနိုင်ငံတကာအဖွဲ့အစည်းတွေကပါခန့်မှန်းထားပါတယ်ဒီလိုခန့်မှန်းချက်တွေကလည်းဟိုတယ်လုပ်ငန်းတွေကိုပိုပြီးမြင့်မြတ်ဆန်းဆန်းရဆိုင်စီဖို့တွန်းအားပေးသလိုဖြစ်နေပါတယ်ကျွန်မသတင်းလိုက်ပါရန်ကုန်ဆွေအချင်းမှာစီးရင်ဝင်မဖြစ်သေးတဲ့အများပိုင်းကုမ္ပဏီတွေအစုရှယ်ယာရောင်းချနိုင်မဲ့ဒုတိယဈေးကွက်တစ်ခုကိုအခုနှစ်သွင်းမှာထူထောင်သွားဖို့ရှိတယ်လို့ရန်ကုန်ဆွေအချင်းထံကနေသိရပါတယ်။ဒီဒုတိယဈေးကွက်ကိုရန်ကုန်ဆွေအချင်းမှာစီးရင်ဝင်ကုမ္ပဏီဖြစ်ဝင်ရောက်နိုင်ဖို့တတ်မှတ်ထားတဲ့စံတတ်မှတ်ချက်တွေမပြည့်မီသေးတဲ့အများပိုင်းကုမ္ပဏီတွေအတွက်ရည်ရွယ်တာလည်းဖြစ်ပါတယ်။အများပိုင်းကုမ္ပဏီတွေလည်းလုပ်ငန်းတိုးချဲ့လုပ်ကိုင်နိုင်ဖို့လိုအပ်တဲ့အရင်းအမြစ်တွေကိုဒီဈေးကွက်မှာလာရောက်ရှာဖွေနိုင်မှာဖြစ်လို့အများပြည်သူတွေအတွက်လည်းရည်ရွယ်မြုံနံဖို့အခွင့်အလမ်းတွေရရှိမှာပဲဖြစ်ပါတယ်။ဒါအပြင်ကုမ္ပဏီတွေရဲ့ပွင့်လင်းမြင့်သားမှုရှိတဲ့သတင်းအချက်အလက်တွေထုတ်ပြန်မှုအလေးချိန်ကောင်းတွေကိုရရှိစေလိုတဲ့အတွက်လဲရည်ရွယ်တာလို့ရန်ကုန်ဆွေအင်ဂျင်ထိုင်ကနေသိရပါတယ်။ဒီဒုတိယဈေးကွက်ကိုတော့စီမံကိန်းဘန်ဒိုင်းနဲ့စက်မှုဝန်ကြီးဌာနလက်အောက်ကမြန်မာနိုင်ငံငွေကြီးသက်သေကံလက်မှတ်လုပ်ငန်းကြီးကြပ်ရေးကော်မရှင် SECN နဲ့ရန်ကုန်ဆွေအင်ဂျင်တို့ကပူးပေါင်းတည်ထောင်သွားမှာပဲဖြစ်ပါတယ်။လက်ရှိရန်ကုန်ဆွေအင်ဂျင်မှာတော့ FMI ကုမ္ပဏီမြန်မာတေလဝအထူးစီးပွားရေးဆောင်အများပိုင်းကုမ္ပဏီ MTSH မြန်မာနိုင်ငံသားများဘဏ် MCB ပထမပုပ်ရိကဘဏ် FEB နဲ့DMH Telecom အများပိုင်းကုမ္ပဏီ EFR အများပိုင်းကုမ္ပဏီတို့ကရှယ်ယာတွေအယောင်းဝယ်လုံဆောင်လျက်ရှိကြပါတယ်။နိုင်ငံတကာ Stock Exchange ဈေးကွက်တွေမှာလည်းအခုလိုစီးရင်ဝင်ကုမ္ပဏီမဖြစ်သေးတဲ့အများပိုင်းကုမ္ပဏီတွေအတွက်ဒုတိယဈေးကွက်တွေပေါ်ဆောင်ပေးပြီးအရင်းအမြစ်ရရှိအောင်ဆောင်ရွက်ပေးလျက်ရှိကြပါတယ်။နောက်ထပ်သတင်းသဘောအနေနဲ့မြန်မာနိုင်ငံမှာ COVID ရောဂါကူးစက်မှုမြင့်တက်လာနေချိန်မှာပဲတရုတ်နိုင်ငံဘက်ကနေ COVID ရောဂါကာကွယ်ဆေးအတုတွေဝင်ရောက်လာနေပါတယ်။ဒီသတင်းအပြည့်အစုံကိုမတ်မျိုးပပဆန်ကဆက်ပြောပြပေးသွားမှာပါ။ပြည်တွင်းဈေးကွက်ထဲမှာတရုတ်နိုင်ငံထုတ် COVID-19 ရောဂါကာကွယ်ဆေးအတူတွေရောင်းဝယ်ဖောက်ကားခြင်းမပြုဘူးနဲ့ပြည်သူတွေအနေနဲ့ဝယ်ယူသုံးဆွဲခြင်းမပြုဘူးအစိုးရကတတိပေးလိုက်ပါတယ်။အဘကရောဂါဖြစ်တဲ့ COVID ရောဂါဖြစ်ပွားနေတဲ့အခုလိုအချိန်မှာဘယ်နိုင်ငံရဲ့ဆေးကုမ္ပဏီကမှကာကွယ်ဆေးတမျိုးမျိုးကိုတတိယအဆင့်လက်တွေ့သုတေသနစမ်းသပ်မှုတွေမပြီးမြောက်သေးသလိုကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကလည်းတိမတ်ပြုထောက်ခံပေးတဲ့ကာကွယ်ဆေးမရှိသေးတာကြောင့်ပြည်သူတွေအနေနဲ့အွန်လိုင်းဈေးကွက်ကတဆင့်ကြော်ညာနေတဲ့ကိုဗစ်ရောဂါကာကွယ်ဆေးတွေကိုဝယ်ယူသုံးစွဲခြင်းမပြုဖို့ကျန်းမာရေးနဲ့အကစားဝန်ကြီးဌာနကအသိပေးထုတ်ပြန်လိုက်တာပါ။ကာကွယ်ဆေးဆိုတာကထိုးဆေးရောတောက်ဆေးရောအမျိုးမျိုးရှိတာဖြစ်ပြီးအွန်လိုင်းကနေရောင်းချနေတာတွေကတရားဝင်ဆေးတွေမဟုတ်ဘူးလို့အစားအသောက်နဲ့ဈေးဝယ်ကုကဲမှုဦးစီးဌာန FDA ကသိရပါဗျ။အခုလူမှုကွန်ရက် Facebook စာမျက်နှာတွေကတဆင့်ကိုဗစ်ရောဂါကူးစက်ခံရမှုရှိမရှိစစ်ဆေးတဲ့ test kit တစ်ခုကိုငွေကျပ် 2,000 နဲ့ရောင်းချနေတဲ့အပြင်တရုတ်နိုင်ငံထုတ်ဆိုတဲ့ COVID-19 ကာကွယ်ဆေးတွေကိုလည်းရောင်းချနေတာတွေ့ရပါတယ်။အစိုးရကပြည်တွင်းလုပ်ငန်းရှင်တွေကို test kit တွေတရားဝင်ရောင်းချခွင့်မပြုထားသလိုကိုဗစ်ရောဂါကာကွယ်ဆေးဆိုတာကလည်းဆေးနဲ့ပတ်သက်တဲ့အထောက်အထားပြည်စုံလုံလောက်စိတ်ချရမှုမရှိသေးတာကြောင့်ဒီရောင်းချနေမှုတွေကတရားဝင်ရောင်းချနေတာမျိုးတွေမဟုတ်ပါဘူး။ဈေးကွက်တွင်မှရောင်းချတဲ့ဈေးဝါးတွေကကျန်းမာရေးထောက်ခံချက်တိမတ်ပြုမှတ်ပုံတင်ထားခြင်းမရှိဘဲဖြန့်မျိုးရောင်းချပါကမြို့သားဈေးဝါးဥပဒေပုံမှာ18အရာ၊ဝ
ငွေဒဏ်အနည်းဆုံး7,000ကနေ7,500ထိဖြစ်စေ။ထောင်ဒဏ်9နှစ်ဖြစ်စေ၊ဒဏ်ရရလုံးကိုဖြစ်စေချမှတ်နိုင်တယ်လို့ဖော်ပြထားပါတယ်။မြန်မာနိုင်ငံအပအဝင်ကမ္ဘာနိုင်ငံအသီးသီးမှာကိုဗစ်ကရောဂါဖြစ်ပွားသေးဆုံးမှုတွေကများပြားနေတာဖြစ်ပြီးကမ္ဘာနိုင်ငံကြီးတွေဖြစ်တဲ့ရုရှား၊အမေရိကန်၊တရုတ်နဲ့နောက်ဥရောပနိုင်ငံတွေကကာကွယ်ဆေးစမ်းသပ်ထုတ်လုပ်နေပြီမယ်။ဒီနှစ်အချိန်ထိတော့ WHO ရဲ့ဘေးကင်းရောက်သတ်မှတ်ပြုထောက်ခံချက်ရရှိထားတဲ့ကာကွယ်ဆေးမရှိသေးပါဘူး။မြန်မာနိုင်ငံရဲ့ရောဂါဖြစ်ပွားမှုအခြေအနေနဲ့ပတ်သက်ပြီး COVID-19 ကာကွယ်ထိန်းချုပ်ကုသရေးမြို့သားဆင်ဘိုဟိုကော်မတီရဲ့ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ကမြန်မာနိုင်ငံအနေနဲ့ကာကွယ်ဆေးထုတ်လုပ်နိုင်တဲ့အခြေအနေ၊ကုသဆေးထုတ်လုပ်နိုင်တဲ့အခြေအနေမရှိပေမယ့်ကာကွယ်ဆေးပေါ်လာပါကချိန်နဲ့တပြေးညီမြန်မာနိုင်ငံကိုရောက်ဖို့အတွက်ခုချိန်တည်းကစီစဉ်နေတယ်လို့စက်တင်ဘာလ22ရက်ကပြောကြားထားပါသေးတယ်။ဒီမှာကတော့မြို့ပပဆန်ပါပြည်သူဝန်ထမ်းကောင်းစေရရှိထားတဲ့အစိုးရဝန်ထမ်းတွေကိုဖြီပကနေကားတင်သွင်းခွင့်နဲ့ဖြီတွင်းမှာ SKT 12နဲ့ထုတ်လုပ်တဲ့ကားတွေကိုဝယ်ခွင့်ပေးသွားမယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကကြေညာလိုက်ပါတယ်။ဒီကားတင်သွင်းခွင့်နဲ့ဝယ်ယူခွင့်ကိုဝင်ကြီးဌာနတစ်ခုရဲ့အမြဲတမ်းအတွင်းဝင်ရာထူးကနေအောက်ခြေရုပ်ဝန်ထမ်းအထိပြည်သူဝန်ထမ်းကောင်းတစ်စိတ်ရရှိထားတဲ့ဝန်ထမ်းတွေကအကျိုးခံစားခွင့်ရမှာပဲဖြစ်ပါတယ်။ဒီစီစဉ်မှာကာကွယ်ရေးဝင်ကြီးဌာနနဲ့ပြည်ထရေးဝင်ကြီးဌာနလက်အောက်မှာတာဝန်ထမ်းဆောင်နေစေစစ်မှုထမ်းကောင်းတစ်စိတ်ရရှိထားသူတွေနဲ့ရဲမှုထမ်းကောင်းတစ်စိတ်ရရှိထားတဲ့သူတွေပါအကျိုးခံစားခွင့်ရရှိမှာပဲဖြစ်ပါတယ်။ဖီဘကနေကားတင်သွင်းရမယ့်ရာထူးလိုက်ကားတန်ဖိုးတွေကတော့ညွှန်ကြားရေးမှူးချုပ်နဲ့အမြဲတမ်းအတွင်းဝင်အဆင့်ရှိတဲ့နိုင်ငံဝန်ထမ်းတွေကစိတ်ကမ်းရောက်တန်ဖိုးချက်3,500ဒုတိယညွှန်ကြားရေးမှူးချုပ်နဲ့ညွှန်ကြားရေးမှူးဒုညွှန်ကြားရေးမှူးတွေကတော့စိတ်ကမ်းရောက်တန်ဖိုးချက်3,300တန်ကားတွေကိုတင်သွင်းခွင့်ရမှာပဲဖြစ်ပါတယ်။လက်ထောက်ညွှန်ကြားရေးမှူးနဲ့အောက်ခြေအဆင့်ဝန်ထမ်းတွေကတော့ချက်3,300တန်ဖိုးရှိပြည်တွင်းမှာ SKD 12နဲ့ထုတ်လုပ်တဲ့စစ်ရုံထုတ်ကားတွေကိုဝယ်ယူခွင့်ရရှိသွားမှာပဲဖြစ်ပါတယ်။ဝန်ထမ်းတွေကိုပြည်ပကနေမော်တော်ယာဉ်တင်သွင်းခွင့်ဝယ်ယူခွင့်ပေးမယ်ကားပါမစ်တွေမှာဘလို့အခွန်တက်တာခွင့်တွေအကျိုးခံစားခွင့်တွေပါမလဲဆိုတာကတော့အခုချိန်ထိတည်တည်ကြကြထုတ်ပြန်ထားခြင်းမရှိသေးပါဘူး။နောက်ဆုံးသတင်းသဘောက်အနေနဲ့အစိုးရရဲ့ဒုတိယကြိမ်ကိုဗစ်ကူးစက်ရေးကြီးငွေအစီအစဉ်မှာရှောက်လာပေါင်း3,000ကျော်လောက်ပယ်ချခံနိုင်ရပါတယ်။ဒီသတင်းအပြည့်အစုံကိုခေါ်ကျော်သူရကဆက်ပြောပြပေးသွားမှာပါ။အစိုးရရဲ့ဒုတိယကြိမ်မြောက်ကိုဗစ်ကူးစက်ရေးကြီးငွေကိုရှောက်လာတင်တဲ့ကုမ္ပဏီပေါင်း10,000ရှိခဲ့ပေမဲ့3,000ကျော်ပယ်ချခံခဲ့ရပါတယ်။နိုင်ငံတော်ကကြီးငွေခွင့်ပြုထားတဲ့လုပ်ငန်းကဏ္ဍတွေကလုပ်ငန်းတွေလိုအပ်တဲ့စာရွက်စာတမ်းအချက်အလက်မပြည့်စုံတဲ့လုပ်ငန်းတွေနဲ့တတနှစ်နှစ်မပြည့်တဲ့လုပ်ငန်းတွေဖြစ်တာကြောင့်အခုလိုပယ်ချခံခဲ့ရတာလည်းဖြစ်ပါတယ်။လုပ်ငန်းတွေကိုစီးစီရမှာသက်ဆိုင်ရာဝန်ကြီးဌာနလိုက်နဲ့သက်ဆိုင်ရာအသင်းအဖွဲ့တွေပြင်ဗန်တွေကစီးစစ်တာဖြစ်ပြီးမြန်မာနိုင်ငံကုန်သင်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ် UMSCCI ဘက်ကချင်းငွေတွေကိုဘလောက်ထောက်ခံပေးရမလဲဆိုတာကိုထပ်မံစီးစစ်တာဖြစ်တယ်လို့ UMSCCI ရဲ့တွဲဖက်တွင်ရင်မှုဦးအေးထွန်းကပြောပါတယ်။အခုတစ်ခေါက်မှာတော့စိုက်ပျိုးရေးမွေးမြူရေးနဲ့ရေထွက်ပစ္စည်းထုတ်လုပ်တဲ့လုပ်ငန်းတွေပြပပုတ်ကုံထုတ်လုပ်တဲ့ကုန်ထုတ်လုပ်ငန်းတွေသွင်းကုန်အစားထိုးထုတ်လုပ်တဲ့လုပ်ငန်းတွေအပြင်စားတောက်ကုန်ထုတ်လုပ်တဲ့လုပ်ငန်းတွေပြပအလုပ်ကင်ဝန်ဆောင်မှုလုပ်ငန်းတွေနဲ့အသက်မွေးဝမ်းကြောင်းဆိုင်ရာပညာသင်ကျောင်းတွေအစရှိတဲ့လုပ်ငန်းကဏ္ဍကိုကိုချင်းငွေထုတ်ချပြီးသွားမှလည်းဖြစ်ပါတယ်အခုဒုတိယကြိမ်ချင်းငွေတင်ထားတဲ့ရှောက်လွာ1,000တဲက9,000ကျော်ကိုစစ်စစ်ပြီးဖြစ်လို့အစိုးရကပထမတုံးနေတဲ့လုပ်ငန်း1,042ခုကိုချက်ဘီလီယံ20ကျော်ထုတ်ချေးသွားတော့မှာပါရန်ကုန်မှာကိုမစ်ရောဂါကူးစက်ပြန့်ပွားမှုအရှိန်မြင့်တက်နေတာကြောင့်ကြံရှိတဲ့ချင်းငွေရှောက်လွာစစ်စစ်တာနဲ့ချင်းငွေရရှိဖို့အစိုးရစီကအတီးပြုတ်ချက်ရရှိထားတဲ့လုပ်ငန်းတွေအတွက်ချင်းငွေထုတ်ပေးဖို့ကိစ္စမှာတော့အချိန်နှောင့်နေလျက်ရှိနေပါတယ်အစိုးရကဒီကိုဗစ်ကူးစက်ရေးချင်းငွေကိုအတုံးနှုံးတက်ရာဂိုင်းနှုံးနဲ့ချင်းငွေကာလတစ်နှစ်သတ်မှတ်ထားပြီးထုတ်ချေးနေတာလည်းဖြစ်ပါတယ်။ပထမချိန်တုန်းကဟိုတယ်နဲ့ခီးသွွားလုပ်ငန်းတွေလက်ခစား CMP လုပ်ငန်းတွေနဲ့အသေးစားအလက်စားလုပ်ငန်းပေါင်း3,000ကျော်ကို7,100,000,000တရာကျော်ထုတ်ချေးပေးထားပါတယ်။ကျွန်တော်ကြော်သူရပါ။အခုအစီအစဉ်ကို ARI ဘဏ်ကပံ့ပိုးကူညီပေးထားတာဖြစ်ပါတယ်။ဒီအစီအစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့ ARI ပရိသတ်ကြီးအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။အားလုံးပဲကိုဗစ်ရောဂါကပ်ဘေးကနေကင်းဝေးကြပါစေ။